Bella. Ouais. Là, on passe à Abby. Bon, allez. Voilà. ต้องน่ะบ่เลยนะอ๋อมาดินทาได้ตุ๊ดบ่ส่งเลยพี่บีโอเคพี่จีก็เลยป่าวเลยโอเคจังครับครับ ไม่ใจหรอกเออจ้าของมาดิแกเจอขินท้ายไอ้ตายผิดไม่ผิดหรอกสร้างจี้อ่ะเมียเนาะโกนี่มิงลาวะ มาเร็วนี่มาตู้ยังกองนี้มาพี่ที่ตองตะทองยามาได้แค่ว่าอยู่ดีตัวตะเกียงอ่ะอยู่ซ้ายนี่ไอ้ว่ากูซีกั่วป่วยมาเนี่ยตองตะทองอ่ะพี่เออไอ้เจียนจองเจียกก็โอเคกูกองนี่เปียเนาะเราตะโลกลงอ่ะพี่บุรีผิดนี่ได้เฉยมาสุพรรณก็เป็นเราอยู่เปลี่ยนตั้วมะล่ะลูเปลี่ยนตั้วมะล่ะဆိုတော့สร้างจี้อ่ะอုံးเหมยเปียเนาะอยู่เปลี่ยนมา อยู่เปลี่ยนมาดูไปแล้วอยู่ไล่တော့อ่ะดิกูอ่ะကျွန်တော်တို့ปွဲมาซะกันเนี่ยโกยังกงเนี่ยမျိုးသမီးอ่ะဒါเซชิ่ขွင့်ထားတာเนาะကျွန်တော်တို့မေးပြီမာနေလာတယ်ကြံကြောင်းကြံကြောင်းဟေးဘာလဲရာဒီလာဟုတ်ကဲ့သူတော့ဘာလဲရပါတယ်ကြာတော့တယ်အမှတ်ကတော့ကွာနေတယ်เนาะညီကိုတို့အမှန်လေးတော့နည်းနည်းကွာနေတယ် เออโมเลตรู้อยู่ดาวเนี่ยนะตรู้อำมันไม่ติดมาโซดอำมันเนี่ยกวาดเลยจองนี่โตตรีแล่ละฮะตรีแล่ฮะอ่าๆตรีแล่อำมันก็ญีตรีแล่ผิดนี่เนาะตะเกลุไส้ဝင်ซาโนตะเกลุอยู่เหมือนซะเนาะเดเดยะเลยเนาะละละชื่อนี่ดาบ้องมาเนี่ยตุ๊กตาตุ๊กตาเยจรเราเนาะตุ๊กยัวเลยเนี่ยพัวเลยเลยตะเกลุก้องเลยเปียโอเคป่ะจรเอาบีนี่ป่ะเนี่ยเนาะเอ้ยเป็นยังนี่เปียวเฮ้ย ตุ๊ดาบังกาล่ะตุ๊ดาบังกาล่ะนี่อำนาจเน่นี่เลยเนาะนี่ดูมีเมโซน่าดูมีเนี่ยอำนาจก็ตรีเล็ดขึ้นนี่เลยนะตะปะโลเล็ดอ่ะไอ้ตรีเล็ดกูดูไปอ่ะมาฮะนับป่วยหมดดีป่วยตะป่วยได้มั้ยนี่ตะเป็ดเฮ้ยอันนี้ก็โคตรโคตรขึ้นมาเลย เรามาเดี๋ยวจะมันมาเราสร้างขึ้นมาเอาตุ๊ดาตัวก็ตะมั่นมาแล้วเออกูช่วยตัวเล้มมาขึ้นมาเนาะเออๆๆย่าๆๆอะไรงั้นกูว่าไม่ขึ้นมาเล้มมาต้องปล่อยแล้วครับแล้วโคมาอ่ะมันก็อ่านี่เสร็จไปแล้วกูว่าอ่ะมันก็เอเซเอเซพอแล้วนี่อยู่ที่ไหนก่อนเนาะเออเสร็จไปเรียกไม่ชื่อก่อนแล้วซะๆจริงอ่ะเสร็จไปก็ตุ๊ดาตัวก็ฝืน ไม่ดีแล้วเสียชื่อไม่ดีแล้วเดี๋ยวเราอยู่ไม่ได้อืมไอ้ตัวตัวอะไรบันดาลีโอเคนี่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 น
င်းတာဖြစ်တာဒီဒီမှာတောင်းတာအားလုံးပါပဲကဲမင်္ဂလာလက်ဖိုးပါကိုပကင်ဖုန်းကင်ပေးပါဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်စကိုင်းစကိုင်းကိုခေါ်ပြီးပြန်ကြောင်းမယူမယ်တဲ့ဒီဘက်ဟာမသိဘူးကျွန်တော်မယူမယ်လို့မရှိတယ်အဖုံးမဟုတ်ပါတယ်ကတိရဲ့နလီယာကတော့ကိုမင်းနဲ့ဟုတ်စင်ခဲ့တယ်လာကြပါဦးလာကြပါဦး
ချုပ်လေးမနေနာနေတူတာဝေးအဲ့ပြီဗျာဟုတ်တယ်ဟာကြာဟောတော့မကြာပါနဲ့နော်ကျွန်တော်တို့ sorry ပါ sorry ပါနော်ကြာပါတယ်ဝေးချင်းတော့ကျွန်တော်ပြန်ပြောတော့ဟုတ်ပြီလေကျွန်တော်တို့ကောင်းတယ်ဟုတ်တယ်အဲ့တော့ကျွန်တော်လက်ခိုးပဲနော်ကိုချွာမာဒီနာဘီချာဂျာဒါဗိဒါဗိကိုင်းမောပါရေချိုးမှန်လေးကျွန်တော်မထမ်းမိတာလေးကိုကြော်သွားတာလေးရှိတယ်နားလည်းပြီးပါနော်ကျွန်တော်ဖုံးကနည်းနည်းလေးမှန်ပွဲထားတဲ့ပေါ့ကိုယ်ကျွဲဘူးမှာပဲလွတ်ဆင်သွားခဲ့တယ်ကဘလူးနဲ့ကြောင်းသားပွဲဖြစ်ဖက်ဖြစ်လာတယ်ကွဲပြက်သွားတယ်ဗျာနော်ဒီကွင်းကဖြတ်လိုက်တာပါနော်ကွဲကိုကျွန်တော်တို့ကွဲကဒီစတာတွေရောကျွန်တော်ဆင်ပြီးတာမဟုတ်တယ် sorry ကျွန်တော်အဲ့ပွဲပြန်မပြန်ကြောင်းမပြန်လေရပြန်ကြောင်းဒါပဲဟုတ်တယ်ကဘလူးကိုပြက်သွားပါတယ်နော်ကျွန်တော်ကဲအမှန်ကတော့ဖိုးလက်ပါပဲဒါကျွန်တော်ဘူးပွဲတာပေါ့ဒါကျွန်တော်မကြီးတဲ့ချိန်မှာမိုက်တာငါပေါက်ဖြတ်တယ်ပြောတဲ့ချိန်မှာသူဖြတ်မှာ5 6 Yeah Yeah Hey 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 Fight လက်ပါနော်ကျွန်တော်အပိုင်ပွဲကြီးွားတဲ့ဟုတ်ကဲ့ကိုမျိုးမင်းကျော်ရေးခုမှပဲကျွန်တော်မောင်တလုံးနဲ့စာတွေဖတ်ပြီးတယ်နော်မမဖတ်တာဘာမှမဖြစ်ဘူးတဲ့ကစုံရွက်လာတုမခုနဲ့အေးနှစ်ပွဲကြာနေပြီ Baby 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 အဲ့ဒီနှစ်ပွဲရှုံးမှာကျွန်တော်ကျင်းတော့နောက်လည်းနှစ်ပွဲပြန်နေရနော်ကစုံရွက်လာခုဘုရား community ကြော်ရင်မင်္ဂလာပါနော်ကျွန်တော် live ရှင်လေးနဲ့ပူညီပေးကြပါဦးကြအမှတ်ကတော့ကျွန်တော်တို့စစ်လက်ဖြစ်သွားပြီဗျာနော်ကျွန်တော်တို့လုံးဝမထင်မှတ်တာတွေနော်ကျွန်တော်ဖြစ်တတ်တယ်ဗျာဒီပွဲမစခင်တည်းကဝင်ရုံမျိုးသမီးကတော့ကျွန်တော်18ဖွင့်ထားတယ်ဗျာနော်ဟာကျေးဇူးပါပိုင်းမြင့်ကကျွန်တော်တို့ငါးပေ6 6လေး6လေးနောက်လွတ်တယ်ပိုင်းမြင့်ငါးပေ10ပါ6လေးနောက်မှလွတ်ပြီကိုတွေကိုပကင်းကြံကြောင်း10ပုံဒီဇိုင်းယူပေးပါလားမြင့်အမှတ်က6မှတ်0ဆိုတော့စင်မပြေဘူးလေမာနေထားတဲ့သူ့တာဟေးတက်ပါဒီဘွယ်အပေါ်မှာတက်ပါတက်ကြည့်ပါလားကျွန်တော်မမမင်းပေါင်းလိုက်တာ4000လေးတော့မာဒီနာဘီတူတာကဲကျန်ကြောင်းရဲ့ဘလော့နဲ့တီးမှန်ပြီးတော့ဘေးကိုထွက်သွားခဲ့တယ်သူကတော့ဆက်ပြရမယ်လို့ကိုကြီးပွဲကိုအားပေးရတာဟုတ်တယ်ညီရေသူတို့ပွဲနှစ်ပွဲရှုံးသွားရင်နောက်နဲ့နှစ်ပွဲကျန်နေချမ်းလေးမင်္ဂလာပါလို့ဂျိုဇိုးပါလာတယ်လို့ဟိုထားပြီဆူတောင်းဆူတောင်းမာဒီနာရဲ့ကျန်ကြောင်းလိုက်ခွာကြပါဦးဟောရဲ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 ကျန်ကြောင်းတကယ်ကိုကျွန်တော်ငငယ်တော့ကြည့်ခဲ့ရတဲ့လေးပေါ်မှာပြန်ဝဲနေတဲ့ကြံချောင်းတိုင်းလေးပါကျွန်တော်တို့24လမ်းမှာတီဗူကြီးတွေနဲ့เนาะကျွန်တော်ကြည့်ခဲ့ရတဲ့ကြံချောင်းပွဲတွေပါတုတ္တတို့လက်အမှန်မှမပါတာမလွယ်ဘူးဟုတ်တယ်ကိုကိုလေးအဲ့ဒါကြောင့်ကျွန်တော်လည်းဒီပွဲကဒါမောလမြိုင်တာတယ်လို့ကျွန်တော်တော့ယူဆထားတာပေါ့เนาะအဲ့ဒါကြောင့်ပါပိုက်ငါးပြီရှိကနှိမ့်လာကြည့်တာအဲကျွန်တော်အပေါ်ကရိုက်နေလို့ပါဗျာเนาะကျွန်တော်တို့စင်ပေါ်ကနေကျွန်တော်တို့ဒါအစင်မသိလို့ကျွန်တော်တို့ကတော့စင်မြင့်ပေါ်ကနေပြီးတော့ဒါအပင်းနေရခြင်းပဲဖြစ်ပါတယ်เนาะကျွန်တော်တို့အနေနဲ့တော့ကျွန်တော်မွေးနေဖားဖြစ်သွားပါပြီလို့ကျွန်တော်တို့ကဖားပါနော်ကျောပွဲတွေကတော့အားမရှိရောပြည့်ရတာဟုတ်ကဲ့ပြည့်မှာပါဗျာဒီချာတိုင်းပြီးမှကျွန်တော်တို့တန်ဖောက်လုံနဲ့ဖောက်ထားတာပါနော်ကြံချောင်းကကျွတ်ရွားနေတာပဲဟုတ်ပါတယ်ဗျာကျွန်တော်တို့ရွာမုံလေးပွေတိုင်းပါပဲကြံချောင်းတော့တကယ်ကိုကျွတ်ရွားဆနေတာပါဟောပါလေလက်ဆင်းပြပါလက်ဆင်းပြပါဗျာနော်လက်7ပဲလေအမက7လက်7ဟောမော်လမြန်7ခေါင်းခေါင်းခေါင်းငါပြောတာဘယ်လိုလုပ်ရမင်းတို့ငါပြောတော့ရတယ်ဟိုကဖွင့်ထားတော့ရတယ်7ကြည့်ပါလားဘယ်လိုလဲဘယ်လိုလဲအဲ့ဒါမှဒီဘက်ကပြောတော့ငါတော့ဒီဘက်ကမှတောင်းပြန်ငါပြော
မာတင်လာပြီချိတ်ကန်လာပြီအောင်ပါလေကြံကြောင်းမာတင်လာပြီဘာလဲဘာလဲမာတင်လာပြီအောင်ချုပ်လေးမာတင်လာပြီသူဝဲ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 တော့ကဲတော့7နံပါတ你爸爸来准备回家，老龙没骗你了，老阿妈的家挂了，对不对？不是，搞嘛的？你把给保护的，好奶奶塞皮吧啦 ，OK OK， 先别变表呢，先别用其他的别的机，机啊啦，先别用电脑来录皮吧没呢？我电脑没关机。你这里没个啦吧？没了没在，你这里。哎，口诀刚来听过，讲讲。老板，老板，老板，白起苗，白得的了，提白起嘛，得比上差的苗来不呀？好了嘛嘞，喏。滴滴都要你嘞，不会嘛？好的，我来滴滴哟，嘟嘟嘟滴滴哟。好的嘞，你嘞，哎，先那样嘞，嘟嘟嘟滴滴哟，你不苗。先说嘞，没说呢，把呀，阿米西，阿米的说嘞，没说呢，不如说呢，对不对？还你要呢，我问，那你得蹦不？比如我这样，两个都没。你不会说嘞，没说呢，我把阿米的说老天，不如干来呢，不如说嘞。那个对啦，对啦的哦，不明明说那个就那路啊对吧？那那么贵的吧，对吧？那老老的那么贵的的金马呗，就那路，我觉得了，那随便弄三的比较，那就那路。可以哎，抽头大比，抽的马里那的杜大，妹妹，马里那的加加加。我抓，就那白毛奶奶旁边咯，这家奶奶就那个空追的，是没老公嘛？讲讲嘛，来敲多娃没有给的边，喏就那个。哎，都在敲这边，边头那边，来这边嘛。哎，你那都在把那油没收，油没拿回来喏。老老的，俺们在这边批的多，喏你喏。讲讲，快点，快点。讲讲啊，你给我拿出来点。OK 吧，我要继续要聊天了，这边结束就嘛嘞，就那位，人家在那背里的，我来拉下线里呢，估计没加吧。那不就那平日咋了？我那把那你贵了，就那说的，某一呢，中国贵呢，平平是青绿呢，平日咋进来着呢？就那位 CP 罗一姐嘛，我要和咱路一把的，抽的嘛的那比杜莎，哎，加嘛的。给太阳了，你们他妈。人生最重要的，铁路啊，有偷电查的，别闹着了。路过没有的，太阳路啊，那的，给我们路过吧，别闹着了。喂喂喂！我点的呀。地块的，地块的，不是的啊，那棉的，别太阳路啊，那的，就那路，你们他妈看看那那的路，下坡的，弯路的嘛，那小弯的路，别是个新鲜查的，别啊。那路过的，路多嘛，路过比较大一点，路啊，那的啊。好马的查比，高马的杜莎，高来的普瓦的，我就是，都应该你娃的，哪里的，过年不了，哈，我看到玻璃的球门没，人家看到玻璃难看的，这不要嘛，不要，阳光快，好给吧，喏，我的眼睛，给杜莎的三分都爆光，给的多，我是兵吗？万岁兵嘛，好进步！我员工过来干了，进到路，我老母进到路，我有那个派头过来比较，但没做那里头，也有抓比较，好进步！给推个三百头没变，推个球过来，这道理我不听，我老小心一点。胡大比，苏大，走路先干那边你呢？好嘛的。给我记录高的不会变，那就
အပီအသားနဲ့အညီအမျှစ조사ပေါ်တော့အမတ်လေးနဲ့လိုက်လိုက်ပို့ကြည့်ကောင်းပဲဗျာမာတယ်ပြီကျန်ချောင်းဟေးပါတယ်ရေချိုးမသိရေချိုးမသိပဲရေချိုးမသိတိုင်းနံပြင်းကိုဖက်စင်းစင်းနဲ့မှန်သွားခဲ့ပြီအရာငယ်ဘလော့ကီးဟာကဲတော့ twin ငယ်တော့ကျွန်တော် twin ငယ်ပဲဖြစ်ပါနော် twin ငယ်ချုပ်ပါနော်ကျွန်တော်ခိုးထားပြန်ပြီမာနေလာလေသူတာမိသွားပြီ twin ငယ်မာနေပြန်တင်ချင်းကောင်းပါလေကျန်ကြောင်းဖြည့်ကထားတာဗျာဟာကောင်းပါလေချုပ်လေကိုကျွမ်းမာနေလာပြီကျန်ကြောင်းဒါနဲ့ဒါနဲ့ဟုတ်ကဲ့ဟာကျွန်တော်သပွဲတဲ့ပါမာ twin ငယ်သူ့ဘာလို့စားမှာဟုတ်တယ်ကောင်းမင်းသူတို့အပြောင်ပြောင်ပေါ်ပါကောင်းပါလေနော်သူတာတို့နိုင်လိမ့်မယ်ဟာဝီရယ်တမတ်ရှစ်မှတ်တော့မှအားကြီးနေနော်ကောင်းပါလေကိုယ့်ရဲ့ဖန်နေဟာဟုတ်ပဲလဲသွားလို့မရခြေပွားလေးပဲဟောဟာကျွန်တော်တို့ငါတို့ဇွဲမလျှော့တော့မလျှော့တော့မလျှော့တော့ဇွဲနော်အားမငယ်တော့ဒါလုံးလာဝရိယာတွေနဲ့အားပေးနေလို့တကယ်ကိုယေရှုတော်အောင်အောင်ထိုးတာတဲ့မမြင်ဘူးလားတဲ့ဘယ်လိုအောင်ထိုးတာမမြင်ဘူးလားဟာပေါက်ပြရလားနော်အဘူးအစ်စ်ကိုကဲဒါတော့ကျွန်တော်ကိုရံကုန်ပဲဖြစ်တယ်ကြနော်လက်ရှိအနေထားမှာတော့ကျွန်တော်တို့ဒါငွေသားပတ်မှာကျွန်တော်စောင်ကြီးကိုကန်ဆောင်လာတာတော့ကိုရံကုန်ပဲဖြစ်ပါတယ်နော်ဟဲ့ကျွန်တော်လက်ရှိကျွန်တော်တို့ဖြစ်ဘူးလီနဲ့ချုံကျွန်တော်စူပန်ဘူးလီတို့ရဲ့ကျွန်တော်တို့ဘူးလီဘူးလီနှလုံးဟာပါပါဒါကျွန်တော်တို့ဒါကျွန်တော်တို့လုံးဝဓာဘီတွေဖြစ်သွားနိုင်နေဗျ။ဟောပါနေ။မင်္ဂလာပါကိုကြီးအခုမှအပြင်းနေ။အေးသိန်းတော်ကြီးမင်္ဂလာပါ။ဟောခေါ်လို့လား။မဟုတ်ဘူး။ပါဟုတ်လား။အမှန်ကလုံးဝအပြည့်ကြီးလာတာ။ဟုတ်တယ်လို့စီတူရဲ့။ကိုရံကုန် FC ရဲ့ငြိမ်ချက်တယ်ငြိမ်ပါဘူးလို့အော်နေပါလေနော်။မာတယ်ဓာဘီချမ်းချောင်းချမ်းချောင်း။ဟောလိုက်တဲ့ချမ်းကြီးလာနော်။ကြီးတယ်ကြီးလို့ထူးနိုင်စကားလို့အရင်ကြည့်တယ်ဖြစ်နေတယ်။အပြောတွေပြောရဲတော့နေရောဟုတ်ကဲ့ပါကျွန်တော်ဗီဒီယိုအောင်တိုက်လို့ကျွန်တော်တို့ပကြီလင်းဝင်းတို့ပြက်ဆက်လေးကငငယ်တဲ့ကျွန်တော်နားနေလို့ရိုက်ပင်းပြီးလာဖြစ်နေလို့ပါနော်ကြပြာစာရီပိုင်းမတက်ပေမဲ့ကျွန်တော်တို့နဗီတက်နဲ့အသေးပြအောင်တော့တစ်ခါတလေပြောတတ်ပါလေတူတာကိုတစ်လုံးပဲထုတ်ပြီးလိုက်ပါမလွယ်ဘူးပြကျွန်တော်တို့ဘဘကဘလော့ရယ်ရှိတယ်ဒီချိန်မှာကြပင်းနှန်းသွားနိုင်တယ်ဒါပေမဲ့ဒီဘက်မှာလည်းဒါချင်းထောင်ရတာဒါအရင်စီစီတက်တဲ့ဘက်မှာရှိတယ်ချုပ်လေမာနေနာနဲ့တူတာကျွန်တော်လိုက်ပါဗျာကျွန်တော်တို့တော့ကဘလူမတွေ့ပါလားတဲ့ကျွန်တော်တို့ကက်ကြီးရတော့ကျွန်တော်တို့မပြက်စီးတဲ့ကက်ကြီးရတော့ဟိုဘဘီလေးထိုးနေတယ်ဗျာနော်သူဒါချုပ်ထိုးလာပြီကိုကြွတော်လေးပဲမာနေလာတဲ့ကျန်ကျန်ကျော်ဟောလိုက်တဲ့ကျန်ချက်ဗျာဟဲ့ကျွန်တော်စီအခန်းစဉ်တွေမှာပဲတိုင်းအော့ခေါ်ထားတယ်ဗျာနော်ကဘလူးပွဲပြီးသွားပြီလားကဘလူးပွဲညီလေးပြတ်သွားပါတယ်ကဘလူးတို့ဘက်ကပြတ်လိုက်ပါလားနော်ညီလေးပွဲပြတ်ပါတယ်နော်အမှုံလိုက်မှရမယ်ဟဲ့ကျွန်တော်ဟိုဘက်မှာတော့ကျွန်တော်တို့တိတ်ဆိတ်ငြိမ်သက်မြေတကွက်ကိုရောင်းချဝဲယူတွေ့တိုင်းလှူထားတယ်ကျွန်တော်ကိုတရေရတော့ဟိုဘက်မှာပါနော်ကိုတရေဟိုမှာပြိတ်သက်တယ်ဟိုမှာဟိုကတော့ကျွန်တော်ကိုလုံးမှာလှူထားတယ်ဟိုဘက်ကဘလားလှူလိုက်တာကိုလုံးမဆန်နေပြန်လှူလိုက်တာတော့ကိုလုံးမဆန်နေပြန်လှူလိုက်တာဟိုကတော့ကိုလုံးနော်ကျွန်တော်တကယ်ကိုအပေးချမ်းနဲ့လှူစားပါ16 15တယ်လေဒီတော့ပေါက်သွားတယ်သူ့ရဲ့ပွဲอ่ะเนาะဟုတ်ကဲ့ပါကျန်ကုန်တော့ဒီတစ်ခါတော့ပြေးလိုက်တော့ဟုတ်ကဲ့ပါသူတာတို့ကားမင်းထင်တာတဲ့ဟုတ်ပါနဲ့ဗျာเนาะကျွန်တော်တို့ရာဂိုင်းတော့100ရှိတဲ့ထဲမှာ85ရာဂိုင်းတော့ကသူတာတို့ဘက်မှာပါတယ်လို့ပဲယူဆတာမင်းမင်းဒါပဲဒါပဲဒါပဲမရဘူးမရဘူးပွဲတစ်ပွဲမှာကျွန်တော်တို့အစ်ဆက်ငင်းရောသွားတယ်။ဟိုင်မန်နေနေတဲ့ပွဲတစ်ပွဲကိုထိန်းချောင်းလိုက်ဆိုရှိတဲ့ဒါလစ်ဘရာတယောက်ကိုပြပါဆိုတော့ကိုကျွတ်တို့ပဲပြရမယ်ကြာနော်ကျွန်တော်တို့သူဒခွင်းငယ်ဘက်ဖိထိုးရမှာဟုတ်တယ်ဗျာတော်တော်လေးမပေါက်ဘူးဗျာအပြောတွေကတော့လှတော့သားမှတ်ရတယ်ဟုတ်တယ်ဒီလေးကြီးသူဒကိုချေသူဒဒီကနေတော့ဆက်လာပြီသူတို့ပွဲကဒီကပြတ်လိုက်တယ်နော်သူကကဘလူးတို့ကပွဲပြတ်သွားတာပါနော်ပွဲပြတ်လိုက်လို့ပါနော်ပြတ်တာမဟုတ်တော့ပြတ်လိုက်တယ်နော်သူကအဲ့တော့ကြောင့်ဒူဘူကြီးတော့ရှိတယ်ကွာနော်တိုင်သာကြောင်းသားတော့မလာဖြစ်ပါဘူးနော်ဟုတ်ကဲ့ကဲကိုရံကုန်တယူတရားနဲ့ပြုစုယူရထားတဲ့သူတရဲ့ချုပ်တွေကတော့လာပြီဗျကိုကျွဲတန်ရဖမ်းပြီးမတင်ထားတဲ့ကျန်ကျန်ကျော်ခေါင်းလိုက်တာဗျာနော်
ြံချောင်းရဲ့ကန့်ချင်းကတော့ကံမကောင်းရင်တော့နံပြင်းတွေတော့သွားနိုင်နေပြန်နော်ကျုံကြီးကြီးရောတဲ့ရေလောင်းထားလာဟုတ်ကဲ့ကိုလုံးလောင်းပေးထားပါလေတောင်မန်တွေကျိုးပြီဟုတ်တယ်လို့ချုပ်လေးတောင်မန်တွေရေစုံတို့ပါချုပ်လေးမနေဒါပဲဒါပဲဝေးတယ်ဒါပဲကျွန်တော်တို့တူတိုင်းခြေကုန်ထဲမှာရိုင်းစင်းသွားတဲ့တို့အမှတ်ကတော့တန်းဝမ်းပါနော်ကျွန်တော်တို့တော့ဒီပွဲတဲကြီးကတော့4000 4000ပြနှစ်ပွဲတဲတာကိုတပွဲတဲပေါင်းပလိုက်တာပါနော်အစဲမရှိတာဆိုးတယ်ဟုတ်တယ်ပြနော်ဘောကကျွန်တော်တို့မော်လမြိုင်ကတော့လုံးဝကျွန်တော်တို့ကျွတ်ရွာပြီးတော့ယူရနော်ကျွန်တော်တို့ပြင်းထန်နေတယ်ဗျတကယ်ကိုပြေဝနေတဲ့ဒါကျွန်တော်တို့ခွေနီအားတွေလေ့ကျင့်မှုအားတွေဒါပြေဝနေတဲ့ကစားသမားတွေကိုပြောရမယ်3ယောက်လုံးအနေထားဘာမှမဖြစ်သေးဘူးဗျလက်ရှိနေသားပြောင်းပါတော့နော်အိန္ဒိယမပြတ်အပြိုရေမပြတ်သေးပါဘူးဗျနော်ကျွန်တော်တို့ပွဲဟာ10မိနစ်ရောက်ရှိခဲ့တဲ့အချိန်ပေါ့ချုပ်နေလေးကတိုင်ပတ်နေတယ်ဟုတ်ပါတယ်နော်ໂຕເດໄລບີ້ຕູດາບໍ່ມານີ້ວ່າຄວິງແຊົກກະແດ່ຕແກ່ໂກກ້ອງບໍ່ມາເນາະຈົ່ງຄວິງແຊົກຊິບັດຕິນໂອດົງຄາຍောက်ຊິເດຍາເນາະດາຕູດາໂລດາໂກອ່ອງອ່ອງໂລໂລກະດາທະມາຈີໂລດໍມາດາຍາຍຊີ້ດີເດຊາບິນອາຣີຍາດາດາຊອດດ້ວຍຍໍດ້ວຍຄັນແດ່ອະນີຄາດີວ່າເນາະໂອຖ້າບີ້ວັນຕັ້ນມາອຫມັດກະລະຈົ່ງໂລตุ๊ดาရဲ့အနိုင်ကကြံချောင်းနေကြဘာမှလုံးလို့မရဘူးတဲ့အဲကံကြီးကြောင်းမို့လို့ပါကိုကြီးเนาะဖွားဖွားကြီးဆိုတော့ဘလော့တက်တာလွယ်ကူပဲနဲ့ဒီကံကြီးနေနဲ့ကြာရင်ဖွားသမားတွေဘလော့တက်တာနည်းနည်းအကျက်တဲရိုက်စီတယ်ဗျตุ๊ดาတစ်လုံးချပေးလိုက်ပြီအောင်းအောင်းမာတင်နာနဲ့ตุ๊ดาเฮ้ยကိုချွတ်ဟောလိုက်တာကိုချွတ်ဟောတယ်ဝမ်းသာဝမ်းသာဟောလိုက်တာဗျာဟောကြွတော့ဒီကိုအောင်တက်ကြီးဟောတယ်ဗျာဒီကဒါမှကောင်းလာပြီတဲ့ကိုကြွက်နီကိုကြိုက်တယ်အောင်မှစိုက်ပြီနေတယ်တဲ့အားကြီးနေတယ်နော်ဒါမှဟဲ့အလကားရတယ်ဝင်ဝင်ကြီးတယ်နော်နောက်ကအဲ့လိုမှနေဝင်ကြီးလက်ဖက်ဖြတ်တယ်ကောင်းပါလေမိသွားပြီဟာနေလိုက်ကိုအောင်ကောင်းလိုက်ရဲ့ကြိုက်တယ်ဗျာနော်ကျွန်တော်ဟုတ်ပါတယ်နော်ကျွန်တော်တော့ဒီလုံးကတော့တူတာတို့ဘက်ကတိုက်စစ်ဆင်သွားတာတကယ်ကိုလှပတည်ဆက်ပါတယ်เนาะကျွန်တော်ရေပုဂံနေကနေပြီးတော့တက်ဆင်းလာတဲ့မမတင်သားရဲ့ခြေလမ်းတွေအတိုင်းပါပဲတကယ်ကိုကျွတ်ရွာထသွားတာဗျဒီလုံးကတော့ဟာအဲအမတ်ကတော့ကျွန်တော်တို့တူတက်နေပတ်တယ်ကျွန်တော်တို့တူးလက်ပါဗျာเนาะအမတ်တူးလက်ပါတကယ်ကိုတူးရရနဲ့မွေးပြီးလို့ရထားတဲ့တူတာတို့ပဲပြောရမယ်ဗျာဟုတ်တယ်ညီလေးဆိုတော့ပွဲက56ပွဲပဲသွားကြော်တဲ့ပွဲရှုံးသွားတယ်3ပွဲလည်းရှုံးသွားပါတယ်နော်နှစ်ပွဲပြီးသွားပါတယ်ဟုတ်ပါတယ်အောင်နေရာမှာကတ်ကြီးလို့ဆိုရင်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါဆက်ပြီးပါတော့ရေးချက်ရှိတော့ပါဘာကြီးလဲဒေသူတာဘိုးသားမြေကြီးဒေသူတာစာပြေတော့ညောင်းနေရပါဘိုးသားတော့ဖုန်းတတ်ပါတန်းပါညီလေးချုပ်လေးနေရာမှာကပလူပါနေတယ်ဗျာမမြတော့ဘူးเนาะဒီကကိုအောင်နဲ့ဒါတူတာနဲ့နှစ်ပေါက်ကံမှာကန်သွားမှာညီလေးတူတာဝါဒီကပလူပါလာတဲ့တော့ကမြင့်လာတယ်เนาะကဲလက်ဖိုးပါဗျာအမတ်ကတော့ဟိုင်းရှင်းမင်းအောင်မင်္ဂလာပါเนาะကဲအမတ်ကတော့တန်းဖိုးပါကဲကိုရင်ကုန်လို့ပါတော့ကျွန်တော်အမတ်နှိမ့်နေပြီလေအားပေးမှုကတော့လုံးဝပြင်းထန်နေသေးပါဗျာတန်းဖိုးမှလည်းလွမ်းရိုးမရှိသေးဘူးဆိုပြီးကြိုးစားနေသေးပါမာနေလာပြီချုပ်လေးဆက်လို့ရပြီတော့ဒီကြံချောင်းပေါ်တော့ပြန်မိသေးတယ်ဘောဘောဘောချိတ်ကတော့ဘိုင်ဘောဘောတော့အမေကဖိုးပါတော့နော်ဆိုဘူးအော်အော်ချီတာကွာဒီဘက်ကနေအော်နေရတာအားမရဘူးငါမျိုးလေးအပေးဒီနေ့ဆိုအားပေးတယ်ဟောဘာဖြစ်ကိုရီးယားစင်မောပဲဟုတ်မှာကဲခွေးငယ်ချုပ်ပြဘူလာပြီချုပ်လေးမနေနာပြီတူတာဘာမှမရဲကျော်တို့တူတာချင်းကွာသွားတာမယ်ဘုဘကဒါကျွတ်နေရဆယ်ပြီပြကိုကျွတ်ကတော့เนาะကျွန်တော်တို့ဒိုင်ကဘသူလေးဟုတ်ကဲ့ကိုကျွတ်တို့အတင်ကဆက်သမှန်เนาะတစ်ဖက်အတင်ကတော့လေးမှတ်ပါကရုံးတွေဖယ်ပေးပါအားကြီးတွေကိုကျွတ်မနေနာလေးရှန်ကျွတ်ဘယ်ဘရတော့ဘယ်ဘရတော့ဘာဘရတော့မှာတော့ဘောကြပါမယ်မှာဘောကြ
ဝေးသွားတာကြာဩကြာပါတယ်ဟောကျွန်တော်တို့အလဲပါဖိုးပါဗျာအဖတ်ကအလဲပါဖိုးပါနော်ကျွန်တော်ဝေးငယ်ချုပ်ထိုးတာပြီးချုပ်လေမာနေတာပြီးတူတာဟောတော်ပါတယ်ဟောအလဲပါမှာနော်ကျွန်တော်တို့โอ้เลบมาเนาะจรเราเบมาแล้วสรเราพิบูลีปรีปรีบอกอยู่กวนยังกวนเนี่ยชิงกวนมาเนาะจรเราโหราบีโหจั่วมาดีราบีแจงจ้าวไฮโคบาไฮเลบมาเนาะจรเราไฮเลบมาเนาะจรเราสักกันเนี่ยยีกอนีลงเซมาโลกันเนี่ยอาจารย์ကျေးပြင်းနဲ့ကျွန်တော်တို့တူတာရဲ့တက်ချင်းနေရတယ်เนาะကျွန်တော်တို့တူတာရဲ့တက်ချင်းနဲ့သူစားပစ်အားတွေလည်းဒီကျေးပြင်းနဲ့အလုံးလောက်လာခဲ့တာကိုတွေ့ရတယ်ဗျာเนาะဘောကကိုကျွတ်နဲ့ကြံကောင်းကိုနေရောင်ကြားတွေမှာနည်းနည်းဝေဝေဝါးဝါးနေဖြစ်စီခဲ့တယ်ဗျာကက်ကြီးစည်းကွက်တဲ့အောင်းအောင်ဆိုရင်တဲ့ဟုတ်ကဲ့ဗျာကျွန်တော်တို့ကက်ဘလူးပါရင်ဝဲနည်းနည်းလေးချက်ပြီးဆက်ရတာเนาะကျွန်တော်တို့ကောင်းလို့အကုန်မြင်ရတယ်ဟုတ်ကဲ့ပါเนาะကျောကုန်းမှာဆေးတုပ်ထားတဲ့တယောက်ကဘာလို့လဲဆေးတုပ်ထားတာမဟုတ်ပါဘူးဗျာနော်ခန္ဓာကိုယ်မှာအယုတ်ရေးတဲ့အဲ့ဒါချုပ်လေးပါကြရသေးတယ်ချုပ်လေးမာနေလိုက်ပြီဟုတ်ပါလားဘယ်လိုလဲဆေးလေးပါပါဆောင်းကျွန်တော်ကဲဝဲနှစ်ပွဲကျန်နေတယ်မင်းနော်အကိုတို့ခင်နှစ်ပွဲကျန်ပါသေးတယ်နော်ဖိုင်လာလို့ချုပ်ကုန်နေတော့ကျွန်တော်ကိုရံကုန်ကြီးကတော့အောက်ကနေရင်ခုန်နေပြီတဲ့ကျွန်တော်တို့ဘိုးထားနေဟိုကျွတ်မာနေတာနဲ့ကြမ်းကြောင်းဟေးသေဖို့သေဖို့သေဖို့ရင်ခုန်နေတော့မယ်ဒီကောင်ကပြေးတော့မယ်သေဖို့ကျွန်တော်ဗန်လင်ကကစုံကင်းလေးတွေကတော့ကျွန်တော်တို့ဘလောက်ပဲရှုံရှုံအပြုံးမပြတ်ပါဘူးเนาะကျွန်တော်ကကစုံကတော့နည်းနည်းညိုးနေတာကျွန်တော်ကဒီဘွဲကိုခါတော့မပြစ်လိုက်ရမှာလေဟုတ်ပါတယ်ဒါသူ့ရဲ့မိန်းကြပါတင်ရင်လေးသူတချုပ်လေးဟုတ်တယ်ဗျအဲ့လောက်ဆိုမျှပါတယ်နော်မျှတယ်ဆိုရင်ဒီပွဲကပွဲမစခင်နဲ့သူတတို့ဘက်ကပဲအပေါ်ကြီးထွက်လာတယ်ဟိုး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 
မိသွားပြီမနေလာတဲ့ကံပြီကဲဆက်မကြည့်ဖောင်းပေါ်ဖန်ထားပါတယ်ဟုတ်တယ်ဘယ်လိုမျိုးယူနိုင်မယ်လဲမာတင်သာဒီဘောမာနေခလာလုံးရမဖြစ်တဲ့
ိုင်းကိုခေါ်လာပါတယ်ကနော်ကျွန်တော်တိုင်းအောင်ပါဒါတော့ကျွန်တော်ဥစ္စာတော့ဥစ္စာတော့ကတ်ချင်နေဖြစ်ပါတယ်နော Mimi, Jenjo, fucking Gummy. Hey! Hey! Now, guys, you know, check out see that and then I do Mount Gun and Jenjo, the day, man. We are in it. You know, when you look at it. Again, well, yeah, you're that for the quality. ဒီကဘူးခံကြီးမှာပြည်ပြည်ကိုမှာဆက်လို့မှာအားကြီးနဲ့ပါမင်းခဲမှန်ကတော့ဆက်နှမ၆မှတ်ပြန်နော်ကောင်းတယ်ဗျာအောင်တင်ထားတာကောင်းတယ်ဗျာဟောဒီကအောင်လို့လည်းကောင်းတင်ကြီးနေတကယ်ဟုတ်လားပါတယ်ဒီနေ့ဂျိုင်းသွားတဲ့ချင်းတွေဘောင်းနဲ့တင်တဲ့ငါတကယ်ဟုတ်လားပါပါနော်ဘယ်နေလဲညီမနေထားပြီးထွက်သွားခဲ့တဲ့ဆက်နှမ ကိုဒီရဲ့မြေပြာမှာကာမမောင်းတော့ဘူးအဲ့ဒါကုတာပက်ကြီးတစ်နှစ်သုံးပေးရတယ်ဟုတ်တယ်ဗျအဲ့လောက်ပါပဲဆိုလို့ပေါ့နော်ကုတာတို့ချင်းစင်မှမရှိတာတော့ကဲပါကုတာတို့ကဒီရင်းခွာတယ်ဒီလိုကစင်မှာပဲဟုတ်ပါတယ်ဗျာနော်ကျွန်တော်ဒါကတော့တကယ်ကိုအမှန်ကန်ပါပဲအရင်ချင်းနည်းနည်းတော့ကွာလိုက်တာနဲ့ကိုဘကကိုကျွတ်ရဲ့စင်ချင်းနေရာနဲ့တကယ်ကိုပြည့်နှက်နေတယ် ကျွတ်မနေနိုင်ပြီကြံကြောင်းဟောမှလည်းပြခွဲကြံတော့နော်ကျန်စမပြောင်းစိုးရမှာလေအဲ့ဒါဆိုရင်ဘူးကြီးဘူးမှားသွားမှာပေါ့ဒီဘက်မှာကျွန်တော်တူတာနဲ့ဟိုချုပ်လေးကိုကြံခဲ့ပါတယ်ရှင်းတာမှလည်းမတင်နိုင်တော့အဲ့ဒါဒုံလေးចောင်းသားကရင်လေးဒုံလေးចောင်းသားကရင်လေးတူတာလုံးရှင်းပြီပါ ကရင်လေးကတည်းကရင်လေးနဲ့မိကြကရင်လေးကဒီမှာစူတာတို့ဘက်မှာရှိတယ်နော်ဟုတ်ပါတယ်ဟုတ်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 တယ်ဟုတ
7 2 ပါမင်းသားကြီးပွဲမရှိပါဘူးပြက်ပါတယ်နော်ဒီမာတီနာဘီကျန်ချောင်းဟောပါနဲ့ချုပ်လေးကဘာဆော့လဲချုပ်လေးရဲ့နေရာအမှန်ကိုတီးပြရတယ်ဟုတ်ကဲ့ချုပ်လေးရဲ့နေရာအမှန်တော့တက်တူးဆိုင်ပါလေနော်တက်တူးဆိုင်ပါလေစတာပါကျွန်တော်ညီလေးကတက်တူးထိုးရတာဝါသနာပါလေချီးခတ်ရတာလေအတက်နဲ့အဆုံးကျွန်တော်ကွာနာပါတဲ့ညီလေးပါနော်။ဟာညီလေး။ချီကိုဖြုတ်ချလိုက်။ဟေးဟေးလုံးဝမဆယ်နိုင်ဘူးလို့ဆိုနေတာဟုတ်ကဲ့ပါကျွန်တော်တို့ထိုးထားတဲ့တပူးကလည်းနည်းနည်းလေးလို့ပါလို့ပါနော်။ဘာပြောလဲဖြစ်နေ။ပြီးရှင်နေခြေသားဆော့ကြည့်ပါလားတဲ့။ဟုတ်ကဲ့ပါနော်။ဟုတ်ဆဲပေးပါ။ဒီနေနဲ့လာပြီးတော့ဆော့အောင်နေ။မင်းတို့ကလည်းဒီခေါင်းလေးတော့လေး။ဒေတောင်ခွေကမြန်မာငွေလားဟာကိုကြီးနောက်ပြီ။
ီကွင်းထဲမှာစကားနေတဲ့ညီကိုတွေကိုတစ်ချက်ကြည့်ပါဟုတ်တယ်ဟုတ်တယ်ဒီတစ်ချက်တော့သူတို့ရဲ့ရုပ်ခံနဲ့ဒုက္ခနဲ့တစ်ချက်ကြည့်ပါဟုတ်တယ်ဟုတ်တယ်ဒီတော့ဖြစ်နိုင်မှာဆိုပါတမတစ်ချက်ငေါ့ခေါလေးအစည်းတို့ပါဒီကိုလည်းစပြီပါအဲကျွန်တော်လည်းစတာပါနော်ဒီကိုနိုင်ရေးစတာပါနော်အဲ့ဒါကိုရည်ကွာတဲ့ဘလို့မတက်ဖ ೇನೆ အခွင့်ပေးကံနေအားကြီးနေကိုကြီးကချင်းတော့ကဘောက်ပါတော့ပါမင်းချင်းတော့ဘာမှမလာမသိနော်ဝင်ရင်အားကြီးနေဟုတ်လားကဲကျွန်တော်မဆိုင်မယောနဲ့တိုင်းအော့ခေါ်ထားတဲ့အတွက်ဒါသမားတွေလောလောဆယ်တော့ဒါပင်ပန်းနေမှာဆိုးလို့နော်ဒါဖြစ်ဖို့ရတယ်ဟုတ်ကဲ့နိုင်မရရင်အခွင့်မပေးပဲတဲ့ဘလော့တာနောက်နေစားဟုတ်ကဲ့ break the art တော့ကျွန်တော်ကကွင်းပြစ်ยงเยยงเชียมาเว้ยโชคลีเนี่ยปิญญ์นี้สุญญะออกเก็บป่ะเนาะมาเลยเนาะว้าวมาดีนะพี่ตุ๊ดาเฮ้ยว้าวไปเลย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 စေခြင်းနဲ့တော့ကျွန်တော်ရှားသဝင်မှာဂန္ဓဝင်အောင်တင်တော့ပါတယ်ဗျာတကယ်မလေးစားပဲမနေနိုင်တော့ဘူးဗျာနော်ကျွန်တော်တို့လည်းဒါဝန္ဒနာနဲ့ပါတယ်ကိုကိုတိုင်လည်းချင်းကစားတယ်ဆိုတော့ဒါသူတတော်လို့အသက်ချင်းမျိုးတွေကိုဒါစေနိုင်ဖို့ဆိုတာတကယ်ကိုကောင်းတော့ပါတယ်နော်ဟေးရေကောင်းနေတော့ပဲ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 ပြင်းပွဲများဖြစ်သွားနိုင်လားဆိုတော့ကျွန်တော်တို့စောင့်ကြည့်ရအောင်ပဲဗျာနော်ခွေးငယ်ချုပ်ကလည်းတော်တော်လေးကောင်းမွန်နေပါတယ်နော်ကျွန်တော်တို့အေးဒေါ်နေစင်းမယ်ဒေါ်နေစင်းရမယ်ဟုတ်ကဲ့ပါအားလုံးပဲအားပေးမှုကိုအခုပဲကျေးဇူး